မင်္ဂလာပါရှင်ကမ္ဘာကယောဂါ COVID-19 ယောဂါက2019ခုနှစ်နှောင်းပိုင်းကာလမှာစတင်ဖြစ်ပွားခဲ့ပြီးအခုချိန်ထိကာကွယ်သေးကုသဆေးမပေါ်သေးလို့ကူးစက်မှုနှုန်းသေဆုံးမှုနှုန်းကလည်းတိုးတက်နေဆဲဖြစ်ပါတယ်။ကမ္ဘာရဲ့ရဲ့မှာ COVID ယောဂါဖြစ်နေစဉ်ချိန်မှာပဲကျောင်းတွေရုံးတွေပိတ်ထားခဲ့ရပြီးပုံမှန်ပြန်လည်ဖွင့်နိုင်ဖို့သက်ဆိုင်ရာနိုင်ငံတွေရဲ့အစိုးရတွေကစူးစမ်းဆောင်ရွက်နေကြပါတယ်။ပြင်သစ်နိုင်ငံမှာယောဂါကူးစက်ပြန့်ပွားမှုမထိန်းချုပ်နိုင်ခဲ့မှာခလဲတွေကြောင့်ကို2020ခုနှစ်မေ17ရက်မှာပြန်လည်ဖွင့်လှစ်ခဲ့တာကြောင့်ကျောင်းဖွင့်ပြီးရပိုင်တွင်ယောဂကူးစက်သူကလေး80ကျော်ရှိတာကြောင့်မေ19မှာကျောင်းတွေပြန်လည်ပိတ်ခဲ့ရပါတယ်။မြန်မာနိုင်ငံမှာလည်းဂျွန်လမှာပြန်လည်ဖွင့်လှစ်ရမယ့်အခြေခံပညာကျောင်းတွေကိုကျောင်းဖွင့်ရနောက်ဆုတ်ခဲ့ရပြီးယောဂအရှင်းပြောက်ကင်းမှုမရှိခင်မှာကျောင်းပြန်လည်ဖွင့်ရမဖွင့်ရကိုအစိုးရဘက်ကစဉ်းစားနေရလို့ကျောင်းသားမိဘတွေဘက်ကလည်းစိုးရိမ်ပူပန်မှုတွေရှိနေခဲ့ပါတယ်။အခြေခံကျောင်းတွေပြန်လည်ဖွင့်လှစ်နိုင်ရေးအတွက်နိုင်ငံတော်ရဲ့အကြိုင်မင်ခင်ပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ကိုယ်တိုင်ဦးဆောင်ပြီးတော့တာဝန်ရှိသူတွေနဲ့ဆွေးနွေးညှိနှိုင်းမှုတွေကိုလည်းပြုလုပ်ခဲ့ပါတယ်။ဒီနောက်မှာတော့ဇူလိုင်21ရက်မှာအခြေခံပညာကျောင်းများထဲမှာအထက်တန်းဆင့်တွေကိုစတင်ဖွင့်လှစ်မယ်လို့ကြေညာချက်တွေထုတ်ပြန်လာခဲ့ပါတယ်။ကျောင်းတွေပြန်လည်ဖွင့်လှစ်တယ်မဖွင့်သင့်ဆိုတဲ့ကိစ္စနဲ့ပတ်သက်ပြီးတော့မိဘတွေရဲ့စိုးရိမ်ပူပန်မှုတွေရှိနေခဲ့မှုနဲ့မြန်မာနိုင်ငံပညာရေးခန္ဓာရဲ့လိုအပ်ချက်တွေအပေါ်ရန်ကုန်တိုင်းဒေသကြီးသုတေသနလုပ်ငန်းအဖွဲ့ရဲ့ဥက္ကဋ္ဌတူဖြစ်တဲ့ဒေါက်တာစိုးဝင်းဦးကိုစံတော်ချိန်ကနေပြီးတော့တွေ့ဆုံမိမျက်နှာပဲဖြစ်ပါတယ်ရှင်။မင်္ဂလာပါဆရာရှင်အခုကျောင်းတွေပြန်ဖွင့်ဖို့ကအဆင်သင့်ဖြစ်လောက်ပြီးလို့ဆရာအနေနဲ့ထင်လားရှင်။အခုအချိန်မှာတော့အဆင်သင့်မဖြစ်တာသိကြတယ်။ဒါပေမဲ့ကျွန်တော်တို့ကကျောင်းတွေကကိုဗစ်ရောဂါကြီးအားလုံးကဘာပေါ်ပျောက်သွားမှဖွင့်မယ်ဆိုရင်ဒါဘယ်လိုမှမဖြစ်နိုင်တဲ့ကျွန်တော်မဖြစ်သင့်တဲ့ကျွန်တော်ကဟိုအဆုံးဖြတ်ချက်ပေါ့နော်။ဒါကြောင့်ကျွန်တော်ကကျောင်းတွေကိုဖွင့်နိုင်အောင်ကိုကြိုးစားရမယ်။အဲ့တော့ကိုဗစ်ကဆိုကြီးဂျားတွေကဘယ်လိုဖွင့်မလဲဆိုတော့ကျွန်တော်တို့ကဟိုကိုဗစ်ဂျားကဟို WHO ကလည်းပြောထားတာရှိတယ်လေပညာရှင်တွေက HIV လိုပဲကိုဗစ်ဗိုင်းရပicလည်းကဘာပေါ်ကအပီးပျောက်ကွယ်သွားမှာမဟုတ်ဘူး။ကျွန်တော်တို့ကသူရှိနေရင်းနဲ့ကျွန်တော်တို့လူတွေကိုနော်ကူးစက်မလာအောင်လို့ကျွန်တော်တို့ကတတိနဲ့သူနဲ့အတူနေနိုင်အောင်အန္တရာယ်ကင်းကင်းနဲ့အတူနေနိုင်အောင်ကြိုးစားပြီးတော့အဲ့ဒီနီလန်းကိုကျွန်တော်တို့သွားကြရအောင်။ကဘာကြီးတို့လားအဲ့ဒီအပီးကိုပျောက်မိရွေ့သွားရမယ်။အဲ့တော့အဲ့ဒီပုံစံကြားကနေအန္တရာယ်ကင်းဆုံးပေါ့နော်စေပြည့်ဖြစ်ဆုံးပုံစံကိုဖန်တီးပြီးတော့ပဲဖွင့်ရမှာပါပဲအဲ့ဒီဘာလို့လာလဲဆိုတော့ awareness ပေါ့ယောဂအကြောင်းကိုသိမှုကဆရာရောမိဘရောကျောင်းသားရောနောက်တော့အုတ်ချွေရေးဘက်ကတောင်းရှိတဲ့သူကြီးအုတ်ချွေဆိုတော့အစိုးရဖြစ်မယ်ပုဂ္ဂလိကဆိုရင်လည်းပုဂ္ဂလိကအုတ်ချွေရေးအဖွဲ့အစည်းတွေဖြစ်လာပြီပုဂ္ဂလိကကျောင်းဆိုရင်ဒီ၄ဦး၄ပဲပေါ့နော်အစိုးရရဲ့ဆရာရဲ့မိဘရဲ့ကျောင်းသားရဲ့သိမှုနယ်ပယ်ကတော့ဟောပေါ့စံချိန်မြင့်မို့လို့ရယ်များများသိဖို့လို့ရယ်များများသိမှများများပူပေါင်းပြီးများများကာကွယ်နိုင်ပါလေအဲ့လိုလုပ်ပြီးကျွန်တော်ကဖန်တီးရမှာအဲ့တော့ဟိုညင်ကျုပ်ကတော့ပြောရတဲ့အခြေခံပညာမူလရင်းဖွင့်မှုပါညာပေါ့နော်ဇူလိုင်မှာကြိုးစားမယ်ပေါ့နော်ဒါကြောင့်အကြောင်းအဆောက်အဦတွေကိုကျွန်တော်ကဒီကိုဗစ်နဲ့ပတ်သက်ပြီးတော့ဒီ home quarantine လုပ်ထားတဲ့အဆောက်အဦတွေပြန်အပ်ဖို့ disinfection လုပ်မယ်ပေါ့ပုသက်စီပြန်မယ်ပါညာဒီလိုတောင်းနေရရှိတော့ဇူလိုင်မှာဖွင့်မယ်ဆိုရင်ဟာညှော်မှန်းချက်အော်ညှော်မှန်းချက်ကိုကျွန်တော်ကအကောင့်ထဲပို့ဖို့ကြတော့ကျွန်တော်ကအစင်းသင့်ဖြစ်ပါလားဆိုတော့လုံးလုံးစေတော့မဖြစ်သေးဘူးဒါပေမဲ့ဇူလိုင်မှာဖြစ်အောင်တော့ကြိုးစားရမယ်ဒီမင်းကြီးတခုထားပြီးစူးစမ်းတာဒါပို့ပြီးတော့တိောက်တဲ့သဘောပေါ့အဲ့ဒီသဘောနဲ့အဲ့တော့ဟိုဘူလာရန်စဖို့မယ်ဆိုတော့ဟိုနေ့ကမြန်မာနိုင်ငံဆီယံဆီယံမအဖွဲ့ချုပ်ပေါ့နော် MPF ကသွားတဲ့ဆီယံမကအဲဗီဒီယိုဟိုကတော့ပြောရဲမီတီးမှာကျွန်တော်တို့ဟိုနိုင်ငံတော်ကြီးတိုင်ပင်ခံပုဂ္ဂိုလ်နဲ့နော်မေဆုနဲ့တွေ့တဲ့ကပြောတယ်လေအဲသူကတော့အထက်တန်းနေရာစဖွင့်တာပိုကောင်းမယ်လို့သူကပြောတယ်ဆိုတော့ကျွန်တော်တို့အဲ့ဒါပိုထောက်ခံတယ်ဘူလာရန်ကလေးတွေကတိမှုလိုက်နာမှုကသူကလေးဆိုတော့အားနည်းသေးတယ်သူတို့ကိုကျွန်တော်ကဟိုမတ်စတာထားမယ်hand wash လို့ရမယ် as distancing က blue ဟာလာပြီးဆက်ပြီးဆောင်းဝဲရှောင်းဝဲကိုပြောတဲ့အခါမှာဒီထက်တန်းចောင်းသားကပူပြီးလိုက်နေနိုင်မှာပေါ့နော်သူ့ရဲ့ဆိုင်တိတ်ကူចောင်းသားပူပြီးလိုက်နေနိုင်မှာအဲ့တော့အကြီးတွေကိုစားဖွင့်တာပူကောင်းတယ်ပြီးမှငယ်သွားတာပူကောင်းတယ်တစ်ဖက်ကတော့ပြောရတဲ့တစ်ချက်သေးပြောရတယ်ခလေးတွေကကူးစက်မှုနှုန်းအနည်းဆုံးဖြစ်လို့ဆိုတာတစ်ခုတည်းနဲ့ပြောတယ်ကျွန်တော်နိုင်ငံရဲ့ကူးစက်မှုနှုန်းကဘာဖြစ်အရန်ကြောက်စရာမကောင်းပါဘူးနော်ဟိုကမ္ဘာပေါ်မှာကူးစက်မှုထိုင်းနဲ့ရှင်ပဲကြည်ထိုင်းရဲ့ကူးစက်မှုအရင်များလူတွေလည်းအများကြီးပဲအဲကျွန်တော်နိုင်ငံသေဆုံးမှုတော့အလွန်တန်းမှနည်းပါလေနည်းပါတယ်သို့တော့ကျွန်တော်တို့ကဒီဟိုပေါ့ဒီ hidden carrier တွေပေါ့ silent carrier တွေပေါ့နော်ဟိုမသိပဲနဲ့နော် carrier ဖြစ်ပြီးသွားနေတဲ့သူတွေဘယ်လောက်ရှိနေမှန်းမှန်းလို့မရသေးတဲ့အချိန်မှာဒါကိုနိုင်အောင်အုပ်ပြီးတဲ့အချိန်လောက်မှသာဖွင့်တာပို့ပြီးတော့အဆင်ပြေမယ်မဟုတ်ရင်အဲ့ဒီကျွန်တော် silent carrier သမားတယောက်ဟာကျောင်းကကျောင်းသူကျောင်းသားမိသားစုပတ်ဝန်းကျင်နဲ့တနေရာမှာသွားထိလိုက်မိတယ်ဆိုရင်အစမတန်ကျွန်တော်တို့နော်ကူးစက်မှုကဟိုကြောက်စရာပြန်ဖြစ်သွားနိုင်တယ်။ဒါကြောင့်ခုနပြင်သစ်မှာအကြောင်းလေးပြန်ပေးလိုက်ရတယ်ဆိုတာဒါကကျွန်တော်တို့တင်ကန်းစားပဲလေ။ဒါကြောင့်အစောတရင်လည်းမလုပ်သင့်ဘူး။ဒီအတွက်လည်းကြောက်ပြီးတော့နောက်နေနေတာမျိုးလည်းမဖြစ်အောင်ပေါ့နော်။အဲ့တော့ကျွန်တော်တို့ကကိုဗစ်နဲ့အတူနေမယ်ကျွန်တော်လူဖွဲ့စည်းရ။ဒါပေမဲ့အန္တရာယ်ကင်းအောင်ဘယ်လိုလုပ်မလဲဆိုတော့စဉ်းစားပြီးတော့သိမှု awareness မြင့်မားပြီးတော့နောက်ပူပေါင်းမှုပေါ့။ပူပေါင်းတဲ့အခါကျမှ cooperate လေးလုပ်မယ် collaborate လေးလုပ်မယ်ပေါ့။နှစ်မျိုးစလုံးပူပေါင်းအောင်ပါနော်။
ဆိုတော့အဲ့လိုလုပ်နိုင်ရင်တော့ကျွန်တော်တို့ကအောင်မြင်တဲ့အကြောင်းတွေပြန်ဖွင့်နိုင်တဲ့အနေအထားရောက်မှာပါပဲ ဟုတ်ကဲ့ရှင်နိုင်ငံကအဆင့်မီပညာရေးဖြစ်ဖို့ရောမြန်မာပညာရေးကဘာတွေများပြုပြင်ပြောင်းလဲဖို့လိုအပ်မလဲဆရာ အရေးဆုံးလို့ကမှာတော့ကျွန်တော်တို့ကခောက်ရိုးကျိုးနေတဲ့အမှုအကျင့်ကိုလုံးဝဆွန့်ပစ်နိုင်ဖို့ကြိုးစားရမယ်အဲ့တော့မိဘကလည်းကျောင်းကပြန်လာလို့ရှိရင်အိမ်မှာအင်စာတွေလုပ်နေရင်ခလေးကစာအော်ချက်နေရင်သဘောကျတယ် အာကုန်ရမှာအာကလူဆိုရဲဟိုရှိရှိတော့အယူဆအရေးပေါ့ဗျာအဲ့ဒါကြီးရှိတယ်အဲ့တော့အလို့ချက်ဖို့အခုကဒီကတော့လူဦးသိမ်မလို့တော့ဗျာမလို့တော့ဆိုတော့ဗျာကျွန်တော်နိုင်ငံဆိုတော့ခင်မမီတာတော့ပြောမနေနဲ့ဟလာဟိုအထက်တန်းရောက်လာတော့ကျောင်းသားတင်ချာအတွက်မယ်ဆိုရင် လောဂရစ်သင်ဆိုတော့ကဘာကကျောင်းသားအကြားမကြားဘူးတော့လေဆိုတော့အဲ့ဒါပြင်ကျွန်တော်ကခုနကပြောတဲ့အွန်လိုင်းကနေပြီးတော့ဆရာဆရာမတွေကကျောင်းထဲမှာပဲအင်တာနက်တွေအင်ထရာနက်တွေနော်ချိတ်ဆက်ပြီးတော့ဟိုကလေးတွေကိုဟောမ်ဝတ်ပေးတာတို့နော်ပရောဂျက်ပေးတာတို့ပရောဂျက်ကြားလို့ရှိရင်လည်းကိုကဒေါင်းလုဒ်တရားနေစုပြီးတော့ရလာတဲ့ပရောဂျက်တွေကိုကျောင်းမှာပါဝါပွိုင်းနဲ့ပြန်ရှင်းပြတာတို့ပြီးပရီ
ကျောင်းပညာရေးတို့တဲ့ချင်တော့စာကျက်တဲ့ဆန်းအန္တန်ဤတိစီသွားပြီးကလေးတွေအားလုံးကလက်တွေ့အလုံးလုံးနေကျောင်းပောင်းခြင်းမှာပျော်ရွှင်စွာတော့ကိုမိမိပါဝခြင်းကိုနော်သိပ္ပံဤရဆူဆန်းဆန်းစစ်တဲ့အလေးထားကြီးများလာရင်တွေ့တက်လာလိမ့်မယ်။ကျောင်းမှာရီမောတန်လက်ခုတ်တန်ဤ များလာမှာကျိန်လုံးတန်ဤစာအန္တန်ဤများနေတော့အဆင်မပြေဘူး။တခုပဲကျွန်တော်တို့ကတော့ပြောတာကျူရှင်မလိုတဲ့ပညာကြီးဖြစ်ရမယ်လို့ပြောတယ်။တကယ်ကိုတိုင်းပြည်ပညာကြီးကောင်းမကောင်းသိချင်ကျူရှင်ရှိလားမရှိလားမေးကြည့်။မိဘတွေကတားသမီးကျူရှင်ထားနေရသမျှအဲ့ဒီတိုင်းပြည်ပညာကြီးမကောင်းလို့ပဲ။ကျောင်းသွားတဲ့တက်မယ်အဲ့ဒီကျောင်းတက်အောင်လဲသင်ထားရမယ်။ခလေးကကျောင်းမှာနေကိစ္စပြက်နေရမယ်။အိမ်ရောက်ရင်သူ
tak kan abian. Kali dia wah biro, kali dia life asyik gua maya abian. Tu mian ni ngan, orang macam jero macam biro. Tiang biu ayam ni kah, buah daun tu apa. So ayam macam pi buat, cuci ni meluruh pinjai pinjai lewa lewa ni. Or lelo dia lor luni ni dia macam ni. Tapi kah, ni ngan ni wah biu pinjai lewa pinjai ya. Guma asyik bawa kah jali. Adi ibu seng maya udah biu. So ayam yau tuan ni meluruh apa. Bapa biar jujur seorang, semua jawab dengan lain deh, pukulia jawab dengan lain deh. Tena nama lelu, abby mata dengan orang korai. Nengah naga macam jujur ni sih lelu. Air jujur ah, semua jawab dua deh. Jawab mata tena aku ini mata tetap dia. Tapi air tena aku dua deh dah. Semua jawab biar nanti terima dia ni nene mabara aku kick aliyah. Tetap ni atara dah lo user be abu tetap ni ha. Era extra abu nanti ni abby no edit terlalu dah. Tepung terlebih binjai. Era itu jenar jujur banyak kawan mari lu kora. Jenar si jenar jauh tua deh jauh bahama nale om betina lu era itu tapi lu jauh si aman deh biasa biasa si mah ter dia lah jujur lu kora. Kaya lu jujur lu lekan dah le segala way deh berura. Oh nenek wah boh nale muat oh kawan nale mune luai ni lah lu. Era jenar lu ne jenar lu gangsang biola kora. Kena biola. Asyalah ya si ni deh jujur masih lah umelu ada busur binjai kora. Tapi ya binjai awam biola biola ya cing mebo. Okay, wah. Di zaman yang begini ini masih asyik mana AI ni, cakap mana AI ni lah. Om ni ada musi ya lah, sih. Ini ada musi lah, lebih awam aku. Jangan lu dengan sen ni gua, nak jumpian bot, nak one gigabyte bot, nak sen ni sabian je. Ni aku sih lagi sih ni sen ni saja mah. Jono gua awal awi. Pinjai ada unsur yang sahaja bot, pinjai dah suai budget bot. Kalau orang yang aku lama jangan lu di suai ada unsur ni ni, tapi ya susu bot budget gue alam eh, tahu yang nolak dong lah, ni gua saya nolak di dong ni sih. Jono dua bot. Tapi nasaya anong dia be, wujud tanah baca gua budu dulu, macam ni aku. Pau tanah dia macam ni, macam ni sebab dia terlalu banyak malai. Air dulu tu jangan rupa, nengah ngalai, cewa tanah mu mialai. Jaga ini apa? Kalau saya anong suri nama, cewa tanah mu mialai ni, air saya anong bermana ia jila ni, ni, ni. Hoda lah. Tapi jangan rupa, aduh nengah tu, ya, ni dia orang, nampi ni baca gua, di leshi suwa ke mana? Jaga ya dah suwa pialare, nampi dua dekai ni dalo yudin ni, ya dah suwa sisi. Nah, pelar eh kajar, pasi wajib yang ubi kajar. Nah, demokrasi yang ni a pelawa semai pelu, macam ni ni ane ni dia. Tuduh le, pelar eh semua yang dah pelar eh kamera. Kena biasa video lu eh pegu mianam ubi, video mianam ubi tu. Video eh lu aje sedih pelar di pinjai, lu jamai, lu mupulu, lu damuri macam ni. Bukan biar tiri yau dong lah. Siapa mana kena jangan ingat cua.
ပါပြီငါးစေလောက်เนาะ40လောက်မှာစောင်းကြောင်းသား50 50မှာဆယ်ဆယ်မှာတယောက်နှုံးဆိုတာအခုဖြစ်လာတယ်သူပြမူလာရန်လို့နေရာမျိုးမှာပို့ပြီးတော့ခံထားပေးနိုင်တယ်သို့တော့ပညာရေးဘတ်ဂျက်တွေကကျွန်တော်နိုင်ငံမှာအရင်ဆုံးပြနေတဲ့ဘာလို့ဆို infrastructure ဒီပညာရေးဆိုင်ရာဒီဒုက္ခမိန်တွေသတ်မှတ်ထားရဲပေါ့နော်ဒီဆရာဆရာမတွေကျောင်းသားအချို့ကအထီးအောင်မှုအဖြစ်နှစ်ဆယ်မှာကျောင်းကျော်သား20မှာကျောင်းဆရာဆရာမတက်ရောက်ဆိုတာမျိုးတော့ကျွန်တော်မရနိုင်သေးဘူးဆင်းရဲလွန်းလို့သို့တော့အရင်တက်တော့ပိုကြီးကွာမှုကတဖြည်းဖြည်းကျင်းပြောင်းလာတဲ့အတွက်ဒါပိုပြီးတော့ကောင်းလာတယ်လို့ပြောနိုင်ပါတယ်ဆရာဆရာမတွေအတွက်ကောနီးပညာတိုးတက်ဖို့တော့ဘယ်လိုပံ့ပိ
ကျွန်တော်တို့ကအဲ့ဒါကောင်ပျူတာနဲ့ပါနေဆိုအဲ့တော်ကြီးကတကယ်တော့ဟန်ဆောင်နေရတာတကယ်တော့သွားကြည့်လို့ရင်မိုဒက်ပြီးဖုန်းတက်ပြီးဘာမှလုံးမဖြစ်ဘူးလေဆိုတော့အဲ့ဒါတွေနေရာမှာကျွန်တော်တို့ကပါဆိုအွန်လိုင်းကလပ်စရူးမျိုးပြောင်းပြီးတော့ကျွန်တော်တို့အသုံးပြုစေချင်တယ်သူသိကျွန်တော်တို့ဆရာဆရာမတွေလက်ထက်မှာမိုဘိုင်းဖုန်းတွေရှိတယ်အဲ့ဒီဖုန်းမှာ Google ရဲ့ဝင်လိုက်တာနဲ့ဘယ်ပညာရေးကိုမဆိုကျွန်တော်တို့ပါလဲချက်ချင်းကြည့်လို့ရတယ်မူဘီကြည့်လို့ရတယ်ဒါဗီဒီယိုဟာတင်ခန်းစာတွေရှိတယ်အကြောင်းအရာရှင်းလင်းချက်တွေရှိတယ်ပုံတွေရှိတယ်အများအများရှိတယ်ဒါပေမဲ့ဆရာဆရာမတွေအဲ့ဒါတွေဒီနေ့ဒီလက်တွေ့အသုံးမချနိုင်ဘူးဒီဖုန်းလေးတစ်လုံးရှိရင်အလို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 ရတယ်ဆိုတော့သုံးချကောင်းမှလည်းတေချာမသိဘူးဟို social media လောက်ထိပဲသူတို့သွားပြီးအဲ့ဒီမှာရက်နေရတယ်လို့ပဲဆရာဆရာမမျိုးများစုကြည့်ရင်လေ ဟုတ်ကဲ့ရှင်နောက်ဆုံးမိခွန်းအနေနဲ့မြန်မာပညာရေးလောကပေါ်ဆရာအမြင်နဲ့သုံးသက်ချက်လေးကိုလည်းဖြည့်ဆို့ပြောပြပါအောင်ရှင် ကျွန်တော်ပြောချင်တာကပညာရေးကဒီနေ့20တရာစုမှာကျွန်တော်နိုင်ငံကလည်းရတသားစုကပြောင်းလာတဲ့အခါမှာကမ္ဘာဆန်ခြင်းမီ ကောင်းပါနော်ဖန်တီးရတယ်ဘာသာရေးအမြောက်အများဖြစ်လာတယ်ကိုဆိုရင်ဆယ်ဘာသာ12ဘာသာဒါမျိုးဖြစ်လာတယ်တကယ်ကောင်းပါတယ်ကမ္ဘာပေါ်မှာဒီတဲ့မကတော့တင်ယူနေကြတယ်ကျွန်တော်တို့ကနောက်မှလိုက်လို့ဒါကျွန်တော်တင်ရတဲ့အကြောင်းအရာနည်းနေသေးတာလေအဲ့ဒီခါကျတော့အဲ့ဒီပုံမှာခုနပြောသူပေါ့ဒါပတင်တင်မှုဒါတင်တင်နဲ့ပြည်သူပြည်သားတွေမှာကိုယ်အမြင်ကိုထုတ်ဖော်ပြောခွင့်ရှိပါတယ်ဒါပေမဲ့
piang le lokwe mishi wau. Ela so no, di te uri ga alu lu de de ye go yu bia ma be. Okay, wa shen ku lu pye ja bi de jesus tin ma shen. Thank you.